လွန်ဆင်းရဲပြီးအထီးကျန်လာတဲ့လက်သမားအိုကြီးဂျပတ်တို့ဟာတနေ့မှထူးဆန်းစွာအသက်ဝင်လှုပ်ရှားနေတဲ့တစ်သားတုံးတစ်တုံးကိုရရှိခဲ့ပါတယ်။အဲ့ဒီတစ်သားတုံးကိုတားလေးတစ်ယောက်လိုတေးသေးချာချာရုပ်သေးရုပ်ထုစစ်လိုက်တဲ့အခါဂျပတ်တို့ကိုအဖေလို့ခေါ်ပြီးစကားပြောလာပါတယ်။ဂျပတ်တို့ကဝမ်းသာအားရနဲ့တားလေးကိုပီနိုကီယိုလို့နာမည်ပေးလိုက်ပါတယ်။ Babbo ဂျပတ်တို့ဟာသူ့ရဲ့တခုတည်းသောကုတ်ကင်းကြီးအဟောင်းကိုရောင်းပြီးပီနိုကီယိုအတွက်စာအုပ်ဝယ်ပေးကကြောင်းလုပ်ခဲ့ပါတယ်။ဒါပေမဲ့ပီနိုကီယိုကလမ်းမှာရုပ်သေးပြစက်ရုံကြီးကိုတွေ့တာနဲ့စူးစမ်းခြင်းစိတ်ကြောင့်စာအုပ်ကိုချက်ချင်းပြန်ရောင်းပြီးပြစက်ရုံနဲ့ဝင်သွားပါတယ်။ပြစက်ရုံပိုင်ရှင်ဘီလူကြီးကပီနိုကီယိုကိုမိမြိုက်ဖို့ဖမ်းထားပေမဲ့နောက်ဆုံးမှာတနာသွားပြီးအိမ်ပြန်ဖို့ရွှေတင်ကငါးပြလက်ဆောင်ပေးလိုက်ပါတယ်။ Portagli subito 5 minuti dopo အိမ်ပြန်လန်းမှာကောက်ကျစ်တဲ့လူရုပ်မာတို့ကပီနိုကီယိုရဲ့ရွှေတင်ကားတွေကိုလူယူဖို့ထောင်ချောက်ဆင်ပြီးသူ့ကိုဖမ်းဆီးလိုက်ပါတယ်။အဲ့ဒီအချိန်မှာမော်ဆန်နဲ့သပင်ပြာနဲ့နတ်သမီးလေးရောက်လာပြီးပီနိုကီယိုကိုကယ်တင်ပေးခဲ့ပါတယ်။နတ်သမီးကဘာဖြစ်ခဲ့လဲလို့မေးတဲ့အခါပီနိုကီယိုကကြောက်ပြီးလိန်ညာပြောဆိုမိတာကြောင့်သူ့ရဲ့တစ်သားနှာခေါင်းကြီးဟာတိတိတတ်တာရှေ့ထွက်သွားပါတော့တယ်။အမှန်အတိုင်းဝန်ခံပြီးနောက်တရမှသာမူလအတိုင်းပြန်ဖြစ်သွားပါတယ်။နတ်သမီးလေးကပီနိုကီယိုကိုအိမ်ပြန်လွတ်လိုက်ပေမဲ့လမ်းမှာလူဆိုးတငယ်ချင်းတယောက်ရဲ့ဆွဲဆောင်မှုကြောင့်စာတင်စရာမလိုတနေကုန်ကစားလို့ရတဲ့အယုံများပြည်နယ်ကိုလိုက်သွားမိပြန်ပါတယ်။အဲ့ဒီနေရာမှာအပျော်ပါးမှတ်ပြီးရက်တော်ကြာကစားပြီးတဲ့နောက်ပီနိုကီယိုဟာလူဆိုးတွေရဲ့ချိန်စာကြောင့်တကိုယ်လုံးမွေးညင်းတွေပေါက်ပြီးမြီးတကောင်အဖြစ်အသွင်ပြောင်းလဲသွားကစက်ကက်ယုံကိုရောင်းစားခြင်းခံလိုက်ရပါတယ်။စက်ကက်ယုံမှာနှိပ်စက်ခံရပြီးနောက်မြီးလေးပီနိုကီယိုဟာပင်လယ်ထဲကိုပစ်ချခံလိုက်ရပြီးရေထဲရောက်မှတစ်သားရုပ်ဘဝပြန်ရောက်သွားပါတယ်။ပင်လယ်ထဲကူးခတ်နေတော့အေယာမဝေလာငါးကြီးတစ်ကောင်ရဲ့ဝါမျိုးချင်းကိုခံလိုက်ရပါတယ်။ဝေလာငါးပိုက်ထဲရောက်သွားတဲ့အခါမှာတော့ပီနိုကီယိုဟာသူ့ကိုအသက်ဆုံးလိုက်ရှာရင်းဝေလာငါးမျိုးခံထားရတဲ့ဖခင်ကြီးဂျပတ်တို့နဲ့မထင်မှတ်ပဲပြန်ဆုံတွေ့ခဲ့ပါတယ်။ပီနိုကီယိုဟာတတိရှိရှိနဲ့အဖေအိုကြီးကိုကြောပိုးပြီးဝေလာငါးကြီးဟောက်ပြီးပစက်ဟချိန်မှာအပြင်ကိုရအောင်ကူးခတ်ထွက်ပြေးခဲ့ကြပါတယ်။ဘေးကင်းစွာအိမ်ပြန်ရောက်တဲ့အခါပီနိုကီယိုဟာလုံးဝလိမ္မာသွားခဲ့ပါပြီ။သူဟာစာကိုစူးစမ်းတင်ယူပြီးဖျားနာနေတဲ့အဖေအိုကြီးကိုလှုပ်ကြွေးဖို့ပင်ပန်းခံကအလုတ်ကျွေးပြူပါတော့တယ်။ပီနိုကီယိုရဲ့စစ်မှန်တဲ့နောင်တတရားနဲ့လုပ်ရက်တွေကိုမြင်တွေ့ရတဲ့အတွက်နတ်သမီးလေးကသူ့ကိုမာကျောတဲ့တစ်သားရုပ်ဘဝကနေနှွေးထွေးတဲ့သွေးသားနဲ့တိဆောက်ထားတဲ့တကယ်လူသားကောင်လေးစစ်အဖြစ်ပြောင်းလဲပေးလိုက်ရင်ဇလန်းပြီးဆုံးသွားပါတယ်။အခုလိုစိတ်ဝင်စားစရာကောင်းပြီးရင်သက်ရှုမောဖွယ်ရုပ်ရှင်ဇာတ်လမ်းကောင်းတွေကိုအမြဲတမ်းအားပေးကြည့်ရှုနိုင်ဖို့ကျွန်တော်တို့ရဲ့ WhatsApp ဝိုင်လာမြန်မာ channel ကို like follow နဲ့ subscribe လုပ်ထားဖို့မမေ့ပါနဲ့ဦးနော်နောက်ထပ်စကားကောင်းတွေမှာပြန်ဆုံကြမယ်အားလုံးပဲတားရတဲ့နေ့လေးဖြစ်ပါစေဗျာ။